မျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အနေနဲ့အစိုးရဖွဲ့စည်းရမှာနေရာမှန်ရွေးချယ်တက်ဖို့အထူးလိုအပ်ကြောင်းပြည်အောင်စုလွတ်တော်နိုင်ကသူရဦးရှိမန်းကဒီကနေ့ကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောကြားပါတယ်။အစိုးရတရက်ဖွဲ့စည်းမယ်ဆိုရင် NLD အနေနဲ့ယာရုတာဝန်များကိုနေရာမှန်ရွေးချယ်တက်ဖို့အထူးလိုအပ်ကြောင်းသူရဦးရှိမန်းကဆိုပါတယ်။2015အထွေထွေရွေးကောက်ပွဲမှာအနိုင်ရရှိလာတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့အစိုးရဖွဲ့စည်းရမှာသူတို့ပါတီကြီးကနေရာအကုန်မယူဘဲအခြားပါတီတိုင်းသားများနဲ့အပြင်ကပညာရှင်များကိုခေါ်ယူဖွဲ့စည်းမှာဖြစ်တာကြောင့် NLD အနေနဲ့အောင်မြင်တဲ့အစိုးရအဖွဲ့ဖြစ်လာမယ်လို့သုံးသပ်ကြောင်းလည်းသူကဆိုပါတယ်။လက်ရှိအနိုင်ရပါတီဖြစ်တဲ့ NLD အနေနဲ့သူ့ကိုအစိုးရသည့်လက်ထက်မှာတာဝန်ယူပေးဖို့ပြောကြားခြင်းမရှိသေးဘူးလို့လည်းသူရအုပ်ရွှေမန်းကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ကြောင်းသိရပါတယ်ရှင်။ပါတီဝင်ဖြစ်ဖြစ်မဖြစ်ဖြစ်ဘယ်ပါတီမှရှိရှိမရှိရှိဒီနေ့လိုအပ်မယ်လို့ကတော့နိုင်ငံနဲ့နိုင်ငံသားအကျိုးစီးပွားကိုအဓိကအထားလို့မှဖြစ်တဲ့အတွက်ဘယ်ပါတီပဲနိုင်ရရနော်ဘယ်သူပဲဆိုတာဖွဲ့ဖွဲ့တို့ကကတော့နိုင်ငံနဲ့နိုင်ငံသားအကျိုးစီးပွားအတွက်ဆိုရင်ရောက်တဲ့နေရာကြာခံကပေါ့မှာပဲဒါတွေဆိုလဲပေါင်းစားစုကြည့်လဲနော်နိုင်ငံပါတီကောင်းဆောင်လူလူကောင်းဆောင်တူဖြစ်တဲ့အတွက်သူမှလည်းပြောမယ်ဆိုရင်အမျိုးအမြင်စဉ်းစားလို့ပြည့်ရတယ်ပဲအဲသူရဲ့ကမ်းလန်းတောင်ပေးဖို့လည်းအလုပ်ပဲအကျိုးရှိနိုင်မှာလို့ထင်တယ်ဒီလိုမျိုးတူတက်ရှိတယ်ဘာလို့ပထမဦးတန်းရှိနေအဘအတို့ကောင်းကောင်းသုံးချမှာသုံးချတာဘာလဲကောင်းကနိုင်ငံနဲ့နိုင်ငံသားအတွက်ဆိုရင်လုပ်ပြီးလို့အသိရှိပါတယ်